မင်္ဂလာပါခင်ဗျာကျွန်တော်ခုဖတ်ပြပေးချင်တာကတော့ဆရာနန္ဒာသိန်းဆန်ရဲ့မိကောင်းဆွေကောင်းနဲ့ခီးသွဲခြင်းဆိုတဲ့စာအုပ်ထဲမှာအခန်းလေးလေးမရှိလင်လော်ဆိုတဲ့အခန်းလေးဖြစ်ပါတယ်ခင်ဗျာဘဝခရီးမှာစိတ်နှလုံးကောင်းမြတ်စိတ်နှလုံးကောင်းမြတ်တဲ့အကျင့်တီလာကောင်းရှိတဲ့မိဆွေကောင်းအဖိုးကောင်းမျိုးရခဲ့ရင်တော့အင်မတန်ဝမ်းသာရမှာပါပဲဒါပေမဲ့ဘဝခရီးမှာမိကောင်းဆွေကောင်းကိုတွေ့ကြုံရဖို့နေနေသာသာအပေးယူသမော်မျိုးနဲ့ပေါင်းဖော်ရတဲ့မိဆွေမျိုးတောင်မရတဲ့အခါမျိုးတွေရှိတတ်ပါတယ်ဘလို့ခါမျိုးလဲဆိုရင်ကိုယ်မှာကြာရှုံးမှုဆုံးရှုံးမှုတွေစဉ်းရဲနှွမ်းပါတို့စဉ်းရဲနှွမ်းပါမှုတွေနဲ့မောင်မြင်တဲ့အချိန်ခါမျိုးတွေမှာပါပဲမောင်မြင်တဲ့အတွက်ပေါင်းဖော်မရှိဖြစ်ဘယ်သူကမှမပေါင်းဖော်ခြင်းပေါင်းဖော်မရှိတော့အလုတ်ကိုင်းတွေကအဆင်မပြေဟိုလင်းကကိုရင်ကရခဲ့တဲ့အပေါင်းဖော်တွေကလည်းကိုကိုအောင်မြင်သူမဟုတ်တဲ့အတွက်မဆက်ဆံခြင်းဆိုတဲ့အဖြစ်မျိုးတွေလည်းရှိတတ်တယ်။ကိုနဲ့ကြာရှည်ပေါင်းဖော်ခဲ့တဲ့ဇနီးမယားနဲ့ချစ်ခင်မြန်နိုးခဲ့တဲ့သူတွေကတောင်ကိုကိုဆွန့်ခွာသွားတာမျိုးတွေလည်းရှိတတ်တာပါပဲ။ဒီခါမျိုးတွေမှာတကူတီးတဲ့ကိုရှေ့ဆက်ရမယ်ခရီးကိုအားငယ်စွာနဲ့လှမ်းမြော်ကြည့်ရင်တွေ့ဝေနေမိပါပါပဲ။ဒါပေမဲ့လေမရှိလင်လှော်ဆိုတဲ့ police ဆိုရိုးတစ်ခုရှိတယ်ရေချောင်းသွားတဲ့အခါလှေဟာလေကိုအားကိုပြူပြီးရွတ်တိုက်သွားရမျိုးဖြစ်တယ်။ဒါပေမဲ့တစ်ခါတစ်ခါမှရွတ်တိုက်လောက်အောင်လေမရှိတဲ့အခါမျိုးကြုံရတတ်ပါတယ်။လေမရှိတော့လဲလှော်တဲ့ယူပြီးကိုခုံကိုအားနဲ့လှော်ခတ်ရမှာပါပဲ။ကိုအားကိုကိုပြီးလှော်ခတ်တာကလွဲလို့တခြားနီလန်းကောင်းကလည်းရှိမှာမရှိပဲလော်ရမှာပဲ။ဒါမှလည်းလိုရခီးကိုရောက်နိုင်မှာပဲ။ဒီနည်းတူဘဝခီးဘဝရေစီးမှာလဲအဖောင်းဘောအဆရှိတဲ့အထောက်ကူတိုင်းဝိုင်းနေမရှိရင်အငွေတွေဝေးမနေပဲကိုအားကိုပြုပြီးလိုရာရောက်အောင်ဆက်ကြိုးစားသွားရမှာပါပဲအငွေစွာနဲ့စိတ်တက်ကြပြီးကြိုးစားမှုအလုံးလုံးမှုရက်သွားရင်လိုရာကိုရောက်တော့မှာမဟုတ်ပါဘူးလောကထုံးစံအတိုင်းမောင်မြင်ခင်လိုရာကိုမရောက်ခင်မှာစိတ်တော်ပြတ်မှာပါပဲဒါပေမဲ့စိတ်ပြတ်ပြတ်နဲ့ပဲလုံးတင်တာကိုဆက်လုံနေရမှာပါပဲအောင်မြင်မှုရာရည်ရွယ်ရာရောက်ဖို့ဗရဏအကြောင်းတရားကတော့အလုတ်ပါပဲဝရိယရှိရှိနဲ့လှုပ်ဖို့ပါပဲတဲ့ဗုဒ္ဓရှိစဉ်ခါကတနေ့မှလူငယ်ကလေးတယောက်ဟာကျောင်းတော်ကိုရောက်လာပြီးဗုဒ္ဓကိုမေးလျှောက်ပါတယ်အကျိုးစီးပွားလုံးလုံးရာရေးတွေတဲ့ဗရဏအကြဆုံးအရေးကြီးဆုံးအကျောင်းတစ်ခုကိုပုတ်တစ်ခုတည်းနဲ့အတူဆုံးပြောနိုင်ပါသလားတဲ့ပြောနိုင်ရင်အဲ့ဒီတစ်ခုတည်းသောပုတ်ဟာဘာပါလဲရှင်ဖျားလို့မေးလျှောက်တယ်ဒီခါမှဗုဒ္ဓကအကျိုးစီးပွားလုံးလုံးကိုတိမ်ကြုံပြီးတဲ့အကျိုးစီးပွားဖြစ်ကြောင်းပုတ်ကတော့ဝရိယဖြစ်တယ်လို့ဖြေဘူးပါတယ်ဝရိယကလှုပ်ရှားပြီးလိုက်တဲ့အခါမှာလူကတကယ်လွတ်လုပ်တယ်အလုတ်ဆဖြစ်တယ်ဝရိယရှိနေမှမလျှော့တမ်းမယက်တမ်းစိုက်လိုက်မတ်တက်ကြိုးစားလှုပ်ဆောင်နေနိုင်တာပါပဲပြီးတော့အကြံကောင်းညံကောင်းတွေရနေပေမဲ့ဝရိယနဲ့နေရင်အလုတ်မဖြစ်ဘူးအလုတ်ကိုမဆဖြစ်နိုင်ဘူးတွေးဝေနေရာတွေကိုမယက်ရင်လည်းအလုတ်ဆဖို့မဖြစ်နိုင်ဘူးဒါကြောင့်ပြောကြတာဖြစ်မှာပဲအောင်မြင်မှုအတွက်ပထမလိုအပ်ချက်ကတော့တွေးဝေးနေရာတွေကိုရက်ပြီးအလုတ်ဆလိုက်ဖို့ပါပဲဒီနေရာမှာလိုင်းရန်ဖလက်ဒါရီရဲ့ his first flight ဇလန်နဲ့ကဇင်ယောကလေးရဲ့အဖြစ်ကိုမြင်အောင်မိပါတယ်ပင်လယ်ပြင်ကြီးရဲ့ဘေးမှာထိထိမှတ်မှတ်မြင့်တက်နေတဲ့ကြောက်တောင်ကြီးတစ်ခုရှိတယ်အဲ့ဒီကြောက်တောင်ကြီးရဲ့ထိန်းသားကပင်လယ်ပြင်ဘက်ထိုးထွက်နေတဲ့ကြောက်ဆုံးပေါ်မှာဇင်ယောကလေးတစ်ကောင်ဟာတွေးဝေးနဲ့ရက်နေတယ်သူ့ကိုဇင်ရောနှကောင်ဟာလွန်ခဲ့တဲ့နေ့ကပဲကြောက်ဆွင်းကိုထချံပြီးပြန်သွားကြပြီသူ့နှမဇင်ရောလေးလည်းသူ့ကိုယ်တွေနောက်လိုက်ပြီးပြန်သွားတယ်သူကတော့သူ့ကိုယ်တွေနဲ့နှမလိုလိုက်ပြီးမပြန်ရတာနဲ့အခုလိုတွေ့နဲ့တကောင်ကြီးကြံရစ်ခဲ့တာပါပဲဇင်ရောကလေးကသူ့ကိုယ်တွေနဲ့နှမလိုပဲပြန်လိုက်မယ်လို့အာတင်းပြီးကြောက်ဆွင်းထိပ်ကိုရောက်အောင်ပြေးတယ်ကြောက်ဆွင်းထိပ်ကိုရောက်တော့အတောင်ကိုခတ်ပြီးပြန်ထွက်ဖို့ကိုသူကြောက်လာတယ်ကြောက်မယ်ဆိုလည်းကြောက်เสียရပဲသူ့အောက်ဟိုဝဲကြီးမှာပင်လယ်ပြင်ကြီးကိုမြင်နေရတယ်ပင်လယ်ပြင်ကြီးတဲ့ကြောက်သွားမှာကိုသူကြောက်နေတယ်ကြောက်ဆက်ကနေလွတ်ပြီးအောက်ကိုသူကြောက်သွားရင်သူ့တောင်တွေသူ့ကိုပင့်ထားနိုင်မှာမဟုတ်ဘူးလို့သူထင်နေတယ်ဒါနဲ့သူဦးခေါင်းကိုငုံပြီးနောက်ဖက်ကိုပြန်ပြေးတယ်သူနေကြကြောက်လိုင်းတွင်ကလေးတဲ့ဝင်နေလိုက်တယ်သူ့နှမနဲ့အကိုတွေရဲ့တောင်တွေဟာတကယ်တော့သူ့တောင်လောက်မရှိကြဘူးဒါပေမဲ့သူတို့တွေကကြောက်ဆွေရဲ့အဆုံးကိုရောက်အောင်ပြေးအတောင်တွေကိုခတ်ပြီးတချီတည်းပြန်ထွက်သွားကြကြတယ်။သူကဒီလိုသူတို့တွေပြန်ထွက်သွားကြတာဟာမယူရဲလို့တာပဲလို့ထင်နေတယ်။ဒီလိုထင်နေတော့သူတို့နဲ့ပြန်ထွက်လိုက်မယ်ဆိုတဲ့အတ္တိမျိုးသူ့မှာမွေးလို့မရဘူးဖြစ်နေတယ်။
အဲ့ဒီနေ့ကသူ့ဖေနဲ့အမေကသူ့ကိုပြန်ထွက်လာဖို့သူ့နားမှာတရေဝဲဝဲပြန်ရင်တကြောကြောခေါ်နေကြတယ်။သူပြန်မထွက်လာရင်အစာမကြွေးပဲထားမယ်ဆိုတဲ့သဘောမျိုးနဲ့လည်းဟစ်အော်နေကြတယ်။ဒါပေမဲ့သူကတော့ပြန်ကိုပြန်မထွက်ရဘူးရှင်နေတယ်။ဒါကြောင့်သူ့ဖေနဲ့အမေဟာလက်လျှော့ပြီးပြန်သွားကြတယ်။အဲ့ဒီနေ့တနေ့လုံးသူ့နားကိုဘယ်သူမှမလာကြတော့ဘူး။သူ့နမနဲ့သူ့ကိုတွေကသူ့ဖေမျိုးတို့နဲ့အတူအပြန်ကြည့်နေတာကိုသူ့နေတဲ့နေရာကနေပြီးလက်မြင်နေရတယ်။သူ့ဖေအမေကသူ့ကိုနဲ့နှမကိုလှိုင်းပေါ်မှာဘလို့ကိုဖော့ပြီးစီးရတယ်ငါကိုဘယ်လိုဖမ်းရမယ်ဆိုတာတွေကိုသင်ပေးနေတယ်မကြခင်မှာပဲသူ့ကိုဇင်ရောကပထမဦးဆုံးအချိန်ဖြစ်ငါးတကောင်ကိုမိသွားတယ်မိတဲ့ငါကိုကြောက်ဆောင်ပေါ်ကိုခြေယူသွားတယ်ဒါကိုအဖေနဲ့မိကဝမ်းသာကုန်ယူတဲ့အနေနဲ့အနားမှာအဟေးပြီးလှက်ပတ်ပြန်တတ်နေရမြင်ရတယ်အဲ့ဒီနေ့တမနယ်လုံးမဲ့သူ့မိသားစုဟာသူ့နဲ့မျက်နှာချင်းဆိုင်မှာရှိတဲ့ကြောက်ကန်းဘားပေါ်မှာပျော်ပျော်ရွှင်ရွှင်နဲ့လူလာခေါတုံရှောက်နေကြတယ်သူတို့ရှိနေတဲ့ကြောက်ကန်းဘားကအခုသူနေတဲ့ကြောက်တောင်ကြီးထဲနေတော့သူတို့လှုပ်ရှားနေတာတွေကိုအသေးချာမြင်နေရတယ်သူ့မိသားစုတစ်ခုလုံးကသူရဲ့ဘော့ကြောင်နာတွေကိုလှမ်းပြီးကဲ့ရဲနေကြတယ်အဲ့ဒီညသူအိတ်နေကြကြောက်လိုင်းအပေါက်ထဲမှာပဲသူအိတ်လိုက်တယ်သူတို့လာတော့နေကတော်မြင့်နေပြီသူ့မှာပြင်းထန်တဲ့ဆောင်းလောင်းမှုဝေဒနာကိုခံစားနေရတယ်လွန်ခဲ့တဲ့နေဝင်ချိန်ကလေးကသူအစာမှမစားခဲ့ရပဲစာမှာပေါ့ကြောက်ဆွေရဲ့နောက်ဖက်မှာလင်းချောင်းနေတဲ့ငကွန့်ချက်တကောင်ရဲ့အမိစနာကလွဲလို့ဘာမှစားစရာရှာမရတော့ဘူးစားစရာတခုခုရှိလိမ့်မလားဆိုပြီးသူနဲ့သူ့နမသူ့ကိုယ်တွေသူ့ကိုယ်တို့မွေးဖွားခဲ့တဲ့အတိုက်စီကိုရှောက်သွားပြီးရှာတယ်သူနဲ့သူ့နမသူ့ကိုယ်တွေထိုးထွက်ပေါက်ဖွားပြီးကြံခဲ့တဲ့ဥအခွန်ချောက်အစနာတွေကိုတွေ့ရတယ်ဆာလွန်းတော့အဲ့ဒီအခွန်တွေကိုတောင်သူစားလိုက်တယ်စားတာစားနေရတယ်သူ့စိတ်ထဲမှာတော့သူ့ကိုယ်သူပြန်ဖက်စားနေသလိုထင်းနေတယ်ထင်းမိနေတယ်အဲ့ဒီနောက်ကြောက်ဆုံးထိတ်စီရှောက်သွားလိုက်နောက်ပြန်ရှောက်လာလိုက်တခါပြန်ပြီးကြောက်ဆုံးထိတ်ရှောက်သွားလိုက်နဲ့လှုပ်နေတယ်အမှန်ကဟိုးအောင်ကြောက်ကမ်းမဘောကသူ့မိသားစုကိုမပြန်ဘဲနဲ့ဘလို့ရောက်အောင်သွားရမယ်လို့သူကြံထုတ်နေတာပါပဲဒါပေမဲ့မပြန်မဲ့ဘလို့မှမရောက်နိုင်ဘူးသူရှိနေတဲ့ကြောက်ဆောင်နဲ့သူ့မိသားစုရှိနေတဲ့ကြောက်ကမ်းဘကြားမှာကြောက်ကြီးရှားနေတယ်ကုစရာကြောက်ဆွဲဆိုလို့တခုမှမရှိဘူးကြောက်ထဲမှာလည်းကြောက်ထဲမှာပင်လင်းရေကိုပဲမြင်နေရတယ်သူကကြောက်ဆုံးတွေကိုရှောက်သွားတယ်ကြောက်တော့ခြေတစ်ချောင်းကိုအတောင်ကြားအတွင်းကျန်တဲ့တစ်ချောင်းထဲနဲ့ရက်မျက်စိတစ်ဖက်ကိုပိတ်မှိတ်နောက်တစ်ဖက်ကိုမြင်ရုံဖွင့်ပြီးအိပ်ပျော်နေတဲ့ဟန်လှုပ်နေတယ်အစပထမတော့သူ့အောက်ကြောက်ခမ်းပါပေါ်ကသူ့မိသားစုဟာသူ့ကိုသတိမထားမိကြသေးဘူးသူ့ကိုနဲ့နှမကတော့အိမ်ငိုင်နေတော့မဲသူတို့ခေါင်းကလေးတွေကိုလေတိုင်ကအမွှေးတွေလည်းတွင်းထားကြတယ်သူ့ဖေကတော့သူ့နှုတ်သီးဖြူဖြူနဲ့အမွှေးတောင်တွေကိုတိုက်ရအောင်လုပ်နေတယ်သူ့မိတယောက်တည်းပဲသူ့စီမောကြည့်နေတယ်သူ့မိကကြောက်ကမ်းမရဲ့အပေါ်ဘက်နေရာမှာနားပြီးသူ့ခြေထောက်အောက်ကငါးတကောင်ကိုစိတ်လိုက်နှုတ်သီးကိုဘယ်တလဲညာတလဲကြောက်ကမ်းပါမှာတွေးလိုက်လုပ်နေတယ်သူ့မိခြေထောက်အောက်ကငါးကိုမြင်ရတော့စာလွန့်နေတဲ့သူ့ဖို့စားကျင်လို့ယူမတက်ဖြစ်လာတယ်သူ့မိလိုပဲနှုတ်သီးကိုထိုက်အောင်တွေးလိုက်ငါကိုထိုးစိတ်လိုက်လှုပ်ချင်စိတ်တွေပြင်းပြင်းထန်ထန်ဖြစ်လာတယ်။ဒါနဲ့အတန်ခတ်တိုးတိုးနဲ့သူအော်လိုက်မိတယ်။သူ့မိကလည်းသူ့လိုပဲပြန်အော်တယ်။ပြီးတော့သူ့ကိုလှမ်းပြီးမော့ကြည့်တယ်။သူကသူ့စီအစာလာဖို့ပါဆိုတဲ့အနေနဲ့ထပ်ပြီးအော်တယ်။သူ့မိကသူ့ကိုတယောတလူလူနဲ့ပြန်အော်တယ်။သူမရှက်နိုင်တော့ဘူး။သူ့စီအစာယူလာဖို့ထပ်တလဲလဲအော်တယ်။မကြခင်သူ့မိကငါကိုချီပြီးသူ့စီပြန်လာတယ်။သူကအစာယူဖို့ရှေ့ကိုလော်ဒကြီးနဲ့တိုးလိုက်တယ်။သူ့ခြေတော်တွေကအောက်ကကြောက်ခွဲတွေနဲ့တိုက်မိကုန်တယ်။သူ့မိဟာသူ့ရှေ့နားကကြောက်ဆုံးထိတ်နဲ့ရှင်မိသည့်အထိရောက်အောင်ပြန်လာတယ်။သူ့မိခြေထားတဲ့နှုတ်သီးကအစာကိုလှမ်းဆိတ်လိုက်မယ်ဆိုရင်မိလောက်နေပြီ။ဒါပေမဲ့သူ့မိကရှေ့မတိုးဘူး။သူကစားကျင်လောဘတိတ်ကြီးနေတော့သူ့မိနှုတ်သီးကငါးကိုခုံဆွဲလိုက်တယ်။ဒီလိုခုံလဲဆွဲလိုက်ရောတခါတည်းကြောက်ဆုံးကနေပြင်ဘက်ကိုလွင့်ကြသွားတယ်။ငယ်တဲ့ဘောင်အောင်ရင်လေဟာပြင်းနဲ့သူကြသွားတယ်။သူ့မိကသူ့ကိုဘာမှမကူကြည့်တဲ့အပြင်ကြနေတဲ့သူ့နားကဖြတ်ပြီးတဟုံတို့အပေါ်ကိုပြန်တက်သွားတယ်။အကြောက်ကြီးလိုက်တာမှသူ့နှလုံးသွေးတွေရက်သွားသလိုပဲ။သူဘာကိုမှလည်းမကြားတော့ဘူး။ဒါပေမဲ့မကြားလာပါဘူးခဏအတွင်းမှာပဲသူ့အတောင်တွေကိုဖြန့်ထုတ်လျက်သာဖြစ်နေတာကိုတွေ့ရတယ်။လေကသူ့ရင်အုပ်ကအမွှေးတွေကိုတွန့်ပင်ပြီးတိုက်နေတယ်။ပြီးတော့သူ့ဝမ်းပိုက်သူ့အတောင်တွေကိုလည်းလေကတွန့်ပင်နေတယ်။သူ့အတောင်ဆွန်းကလေးတွေကလေကိုခွဲထွက်နေတာလည်းသူသိနေတယ်။အ
အခုသူဥဆိုင်ဂျွန်ပြန်ကြမနေတော့ဘူးတဖြည်းဖြည်းနဲ့အသာရပဲကြနေတယ်သူတိတ်မကြောက်တော့ဘူးနည်းနည်းလေးမူးနောက်တို့ဆိုတော့မူးနောက်တို့လို့တော့သူခံစားနေရတယ်အဲ့ဒီနောက်သူ့တောင်းတွေကိုတစ်ချိန်ခတ်လိုက်တယ်အပေါ်ကိုမြှင့်တဲ့သွားတယ်ဝမ်းသာပြီးသူတစ်ချက်អော်လိုက်တယ်အဲ့ဒီနောက်သူ့တောင်းတွေကိုထတ်ခတ်တယ်အပေါ်ကိုမြင့်တဲ့ထက်မြင့်သွားတယ်သူကရင်ကိုကော့ရင်လေကိုဆန်ပြီးပြန်တက်လိုက်တယ်သူ့မိကသူ့နားကနေတောင်းပန်းခတ်တံပြင်းပြင်းနဲ့တဟုံတို့ပြန်ဖြတ်ပြန်ဖြတ်ပြန်တယ်သူကသူ့အမေကိုလှမ်းអော်လိုက်တယ်အဖေကလည်းသူ့ဘော်ကអော်ပြီးပြန်လိုက်တယ်ပြီးတော့သူ့ကိုနှစ်ယောက်နဲ့နှမလေးကလည်းသူ့နားမှာဝိုင်းပြီးပြန်နေကြတာမြင်ရတယ်သူတို့ကလေထဲမှာမျိုးမျိုးနှိမ့်လိုက်မြင်းလိုက်ဆောင်းလိုက်ဝဲလိုက်နဲ့ပြန်နေကြတယ်အခုတဲ့သူငါပြန်နိုင်တော့မှာမဟုတ်ဘူးမဟုတ်ပါဘူးဆိုတဲ့အထင်တွေကိုလုံးလုံးမေ့သွားပြီးအမျိုးမျိုးပြန်ဖို့ကိုပဲအားထုတ်နေပြီစွမ်းကုန်អော်ဟေဖို့ပဲအားထုတ်နေပြီသူပင်လေပြင်ပေါ်ကိုပြန်လာတယ်သူ့အော်မှာကြဲပြိုးလာတဲ့စိမ့်လက်နေတဲ့ပင်လယ်ပြင်ကြီးကိုမြင်နေရတယ်။လှိုင်းတွေကလည်းလူးလိမ်ပြေးနေကြတယ်။ဇင်ရော်ကလေးဟာဥကောင်းကိုဘေးဖယ်ဆောင်ခဲ့ပြီးကြည်ကြဲနဲ့နဲ့ကြည်អော်လိုက်တယ်။သူ့ဖေးမေသူ့ကိုရီနဲ့နှမတို့ကသူ့ရှေ့ကနေပြီးစိမ့်ပြနေတဲ့ပင်လယ်ရေပြင်ပေါ်ကိုဆင်းနှင်ကြပြီးသူတို့ကအတန်ကုန်អော်ရင်းသူ့ကိုလန့်ခေါ်နေကြတယ်။သူကပင်လယ်ရေပြင်မှာနားဖို့သူ့ခြေထောက်တွေကိုချလိုက်တယ်။ချလိုက်တယ်ဆိုရင်ပဲသူ့ခြေထောက်တွေရေထဲကိုမြုပ်ဝင်သွားကြတယ်။ဒါကိုသူလက်ဖြတ်ပြီးတအားကုန်းអော်လိုက်တယ်ရေပြင်ကိုသူအရင်ကတစ်ခါမှမတွေ့မထိမကြုံရသေးဘူးကိုလန့်တာပေါ့သူကအတောင်တွေကိုတအားခတ်ပြီးအပေါ်ပြန်တက်ဖို့လုပ်တယ်ဒါပေမဲ့အခုသူတိတ်လဲစားနေပြီစောစောကအမျိုးမျိုးပြန်စမ်းခဲ့ရတယ်နဲ့တိတ်ကိုမောနေပြီဆိုတော့အပေါ်ကိုပြန်တက်ဖို့မတက်နိုင်တော့ဘူးသူ့ခြေထောက်တွေကပင်လယ်ရေထဲမြုပ်သွားကြပြန်တယ်သူ့ရင်ဘက်နဲ့ပင်လယ်ရေထိသည့်အထိသူ့ခြေထောက်တွေကရေထဲမြုပ်ဝင်သွားကြတယ်ဒါပေမဲ့ရင်မက်နဲ့ပင်လေရေထိပ်ပြီးတဲ့နောက်မှာတော့သူဆက်မမြုပ်တော့ဘူးရေပေါ်မှာပေါ်လို့ပေါ်နေတယ်သူ့နားမှာဝိုင်းပြီးသူ့မိသားစုအားလုံးကအော်ဟစ်နေကြတယ်သူ့ကိုချီးမွမ်းနေကြတာပဲသူတို့ရဲ့နှုတ်သီးတွေမှာသူစားဖို့အတွက်အစာကိုကိုက်ချီထားကြတယ်ဇင်ရော်လေးဟာသူ့ရဲ့ပထမပြန်သမ်းမှုအောင်မြင်စာနဲ့ပြီးမြောက်ခဲ့တာပါပဲကြောက်ဆွဲကြီးပေါ်မှာရှိစဉ်ကဇင်ရော်ကလေးရဲ့အဖြစ်ကိုကြည့်ရင်သူဟာပြန်မယ်ဆိုရင်ပြန်နိုင်လောက်တဲ့အခြေအနေရှိတယ်ဒါပေမဲ့သူကလည်းပြန်ထွက်လိုက်ဖို့ကိုတွန့်ဆုတ်နေတယ်ဒါအဆက်ခက်နေတာပဲစပြည့်လို့ဖို့တွေ့ဝေးနေတာပါပဲစပြည့်လိုက်လုတ်ပြစ်လိုက်တော့လည်းဖြစ်သွားတာပါပဲအောင်မြင်စွာနဲ့ပြန်စမ်းသွားနိုင်တာပါပဲဒီနည်းတူလူဘဝမှာလည်းလုံးမဲ့ဆိုရင်ဖြစ်နိုင်ပါလျက်နဲ့ကျွန်တော်တို့ကမလုတ်ဖြစ်ပဲတွေ့ဝေးနေတတ်ကြတယ်အလုတ်စလုတ်ဖို့မဝင်မရဲဖြစ်နေကြတယ်လူတယောက်ဟာအကြံသစ်စိတ်ကူးသစ်တစ်ခုရတယ်ရတဲ့အကြံဉာဏ်သစ်စိတ်ကူးသစ်ကိုအဲ့ဒီလူဟာလက်တွေ့အကောင့်ထဲပေါ်အောင်လုတ်လိုက်တယ်အောင်မြင်လဲသွားတယ်အဲ့ဒီလူအောင်မြင်သွားတာကိုမြင်ရတဲ့အခါမှာအခြားလူ၁၀ယောက်ကဒိုးလေဒီလိုလို့ဖို့သူ့လိုစိတ်ကူးမျိုးအကြံမျိုးရသားပဲလို့ပြောတတ်ကြတယ်။ဒါပေမဲ့အခုအောင်မြင်သွားတဲ့လူနဲ့အခြားလူ၁၀ယောက်ခြားနာတာကတော့ရလာတဲ့စိတ်ကူးဉာဏ်တစ်ကိုတခြားလူ၁၀ယောက်ကအောင်မြင်သွားတဲ့လူတို့တကယ်လက်တွေ့မလို့ဖြစ်ဘူး။မလို့ဖြစ်ခဲ့ဘူးဆိုတဲ့အချက်ပဲတဲ့။ဖြစ်နိုင်လောက်တာထက်တိတ်ကြော်လွန်နေတဲ့တိတ်အလွန်ကွာနေတဲ့လုံမျိုးဆိုရင်တော့လေအချိန်ကာလစတဲ့အခြေအနေတွေကိုစောင့်ရတာမျိုးရှိပါလိမ့်မယ်။လူတယောက်ဟာသူ့အခန်းမှောင်မဲ့နေလို့လင်းထိန်သွားအောင်ဆိုပြီးနေလုံးကြီးကိုသူ့ခန်းနဲ့ဆွဲတင်မှုစိတ်ကူးနဲ့လုပ်ငန်းစတာမျိုးတော့မဖြစ်သင့်ဘူးပေါ့။အလင်းရောင်ဝင်အောင်သူ့ခန်းပြတင်းပါပြတင်းတကားကိုဖွင့်တဲ့ကဖွင့်ရမယ်။ဒါမှမဟုတ်မန်တကားကညစ်ကြေးကိုတုတ်တင်ကတုတ်ရမယ်။ဒါမှမဟုတ်လေမိထွန်းတဲ့ကထွန်းရမှာပဲ။ရေးကြီးတာကဖြစ်နိုင်လောက်တာကိုလှုပ်ဖြစ်အောင်လုပ်ဖို့စဖြစ်အောင်စဖို့ပါပဲ။စပြီးတဲ့နောက်ဝရိယနဲ့ဆက်လုံနေဖို့ပါပဲလုံနေပြီမဲ့ကြိုးစားနေပြီမဲ့မောင်မြင်တာတွေရှိမှာပါပဲလုံနေရင်ကြိုးစားနေရင်ချွတ်ချော်သွားတာတွေမှားတာတွေရှိမှာပါပဲအိုင်စတိုင်းကပြောဘူးတယ်ကျုပ်99ရာခိုင်နှုန်းမှားတယ်တဲ့အမြဲမှန်တဲ့လူရဲ့လူမရှိသလောက်ပါပဲတနေရာရာတစ်ခါခါတော့မှားမှာပဲဒါပေမဲ့မှားမှာကိုကြောက်နေရင်မလုပ်ဖြစ်တော့ဘူးဂျာမန်တသနာပညာရှင်ကြီးဟေကဲကအမှားကိုကြောက်ခြင်းကတိုးတက်မှုရဲ့ဒေဇင်းပဲတဲ့အဲ့လိုပြောဘူးတယ်ခေကကအမကိုကြောက်ခဲ့ရင်သူ့ရဲ့ခန္ဓာထဲဝါတဲ့အတွေ့အခေါ်တဒ္ဒနာစနစ်ကြီးကိုတိဆောက်နိုင်ခဲ့မှာမဟုတ်ဘူး။မှားတဲ့အခါမှာမှားတာကိုသင်ခန်းစာယူပြီးအမှန်ကိုရောက်အောင်ဆက်လုပ်ရမှာပဲ။ဘဘဲသမားရဲ့အထုရိုက်ကိုခံရတဲ့တန်းဟာအသုံးဝင်တဲ့ပစ္စည်းဖြစ်လာရတယ်။ကြောက်စစ်သမားရဲ့အစ်ပိုင်းအဖဲ့ရွယ်ကိုခံရတဲ့ကြောက်တုံးဟာလှပတဲ့လက်ရမြောက်တဲ့ရုံလုံးပေါ်ရောက်လာရတယ်။ဒီနည်းတူပါပဲမှားတာတွေမှားတာတွေကြောင့်ကြုံရတဲ့ဒုက္ခတွေနဲ့ခက်ခဲတွေရဲ့တန်းကိုခံရပန်များတဲ့အခါအတွေ့အကြုံများသူစိတ်သက်ရင်ကျက်ခိုင်မာတဲ့သူအည်သွေးရှိသူဖြစ်လာရတယ်ဒီလိုခိုင်မာတဲ့စိတ်သက်နဲ့အည်သွေးရှိသူဖြစ်လာမှ
အခက်ခဲတွေကိုကျော်လွှားပြီးအောင်မြင်သူဖြစ်လာမှာပဲလို့အားတင်းပြီးစူးစမ်းရမှာပဲကိုကိုကူညီမဲ့မိတ်ဆွေတွေမရှိလဲကိုကိုကိုအားကိုးပြီးစူးစမ်းမယ်ဆိုတဲ့ခိုင်ခန့်တဲ့စိတ်ဓာတ်နဲ့လှုပ်ရမယ်လို့ဆက်လှုပ်ရမှာပဲစိတ်ဓာတ်ခိုင်ခန့်မှုဟာအရေးကြီးပါလိမ့်မယ်အဆိုတစ်ခုရှိပါတယ်ဒုက္ခရှိမောရောက်တဲ့အခါတချို့လူတွေဟာဂျိုင်းတော့ဝယ်တက်ရပြီးတချို့လူတွေမှာတော့အတောင်တွေပေါက်လာကြတယ်တဲ့ဆိုလိုချင်တာကတော့ခဲခဲတွေဒုက္ခအနေတွေနဲ့ရင်ဆိုင်ရတဲ့အခါမှာမိမိကိုမိမိအားကိုးယုံကြည်မှုစိတ်ဓာတ်ခိုင်မာမှုရှိတဲ့လူတွေကတော့တည်တည်ငြိမ်ငြိမ်နဲ့ရင်ဆိုင်ရတဲ့စိတ်ဓာတ်ခိုင်မာတည်ငြိမ်တဲ့အတွက်အချင်းတွေကိုရှုမြင်သုံးသပ်နိုင်စွမ်းရှိပြီးကြံကောင်းညံကောင်းလည်းထုံနိုင်တဲ့ခဲခဲတွေကိုဖြတ်ကျော်ပြန်သွားနိုင်တဲ့အတောင်များရသွားသလိုအခဲခဲနဲ့ဒုက္ခအနေတွေကိုကျော်လွန်လွတ်မြောက်သွားနိုင်ကြတယ်ဒါပေမဲ့စိတ်အားငယ်သူတွေစိတ်ဓာတ်ပြောင်းညံသူတွေကတော့ဒုက္ခအနေနဲ့ရင်ဆိုင်တိုးတဲ့အခါမှာထိတ်ထိတ်ပြပြတွေဖြစ်ပြီးကြံကောင်းညံကောင်းမထုတ်နိုင်ဘူးကြံကောင်းညံကောင်းမရဘူးဒီတော့ဒုက္ခအန္တရာယ်တွေနဲ့ထိခိုက်လာမှုတွေကိုလည်းမရှောင်တိမ်မကြော်လနိုင်တဲ့အကြာရှုံးသွားတတ်ကြတယ်ထိခိုက်နေနေသွားကြတယ်ဒါကိုရည်ရွယ်ပြီးတချို့လူတွေဟာဒုက္ခရှိမှောက်ရောက်ရင်ဂျိုင်းတော့ဝေတက်ကြရတယ်လို့ဆိုလိုတာဖြစ်မှာပါပဲဒီတော့စိတ်ကိုတင်းထားရမှာပဲကြိတ်မေပြီးတင်းထားတဲ့ကလည်းတင်းထားရမှာပဲလွတ်လွတ်ချင်းဟာအောင်မြင်မှုရဲ့တော့ချက်ပါပဲတိုင်းပြည်တပြည်တိုးတက်တာဟာလည်းပြည်သူပြည်သားတို့ကောင်းကောင်းမွန်မွန်အလုပ်လုပ်မှုပေါ်မူတည်တာပါပဲအလုပ်မလုပ်ဖက်နဲ့ညှဉ်းညူနေရင်ဘယ်သူမှကျွန်တော်တို့ကိုကျင်နာနေမှာမဟုတ်ဘူးညှဉ်းညူပြနေသူကိုဘယ်သူမှစိတ်မရှိပါဘူးညှဉ်းညူပြတာကိုတစ်ဖက်လူကနားထောင်မနေပေမဲ့ကြိုက်နေတဲ့လူနားထောင်နေတာမျိုးတော့မဟုတ်ဘူးဟန်ဆောင်ပြီးသီးခံပြီးအာနာပါနာနဲ့နားထောင်နေတာမျိုးပဲအများအားဖြင့်ဖြစ်ပါလိမ့်မယ်ပုဂ္ဂိုလ်တဦးကသူ့အလုပ်ခန်းတဲ့နေရာမှာသူ့ကိုယ်သူသတိပေးတဲ့အနေနဲ့ညှဉ်းညူပြမနေနဲ့မင်းကိုဘယ်သူမှမတနာဘူးလို့ရေးထားတယ်ဟုတ်ပါတယ်ညီညွတ်သူကိုတနာရမယ်စားစိတ်ပြက်ပြီးတစ်ဖက်လူတွေကမပေါင်းဖော်ကြပါဘူးအလုံးလုံးရင်ညီညွတ်သူကိုလည်းတခြားလူတွေကစိတ်ပြက်တာပဲမုံတိုင်းရန်နေကနေတကိုယ်နဲ့လွံ့မြောက်လာတဲ့တင်မောကံတွေတို့ဟာမုံတိုင်းကဘယ်များပြင်းထန်တဲ့အကြောင်းအသက်ဆုံးပြီးဒုက္ခတွေကိုဘယ်လိုရင်ဆိုင်ခဲ့ရတဲ့အကြောင်းကိုဘလောက်ပဲပုံကြည့်ချက်ပြောပြောသူကြုံခဲ့ရတဲ့ဒုက္ခတွေဟာကြီးမားလွန်းတဲ့အတွက်စိတ်ပြက်ဖွယ်ရာကောင်းလွန်းတဲ့အကြောင်းဘလောက်ပဲညီညွတ်ပြသက်ဆိုင်ရာအထက်ပုဂ္ဂိုလ်တွေနဲ့လူများကအဲ့ဒီကပရင်ကိုအထင်ကြီးမှလည်းမဟုတ်ဘူးတဏှာမှလည်းမဟုတ်ဘူးတဲ့မုံတိုင်းရဲ့နေရာကနေပြီးခရီးသည်တွေအသက်ချမ်းသာစွာနဲ့တင်မောကိုကန့်ကတ်သည့်အထိတည်ဆောင်လာနိုင်မှသူ့ကိုအများကအထင်ကြီးလေးစားမှာပဲညံ့နှုတ်ချစ်ခင်ကြမှာပဲတဲ့ကိုကမောင်မြင်ခင်မှာကိုကိုလူတွေကအထင်ကြီးလာလိမ့်မလားဂူးဆိုင်လာလိမ့်မလားချီးမွမ်းကြလိမ့်မလားဆိုပြီးပုံကြည့်ချက်ပြညှဉ်ညူပြတာမျိုးဟာကိုရဲ့အားငယ်တဲ့သဘောကိုယုံကြည်မှုနဲ့တဲ့သဘောအစွမ်းစာမရှိတဲ့သဘောကိုပြောပြနေရရောက်ပါတယ်ဒီတော့ညဉ့်ညူတွေဝေသူတွေဟာနောက်တက်မှကြံရစ်နေတတ်တယ်ဆိုတာသတိပြုပြီးမညှိမညူစူးစမ်းရမှာပဲယောက်ျားကြီးအကျိုးကိစ္စပြီးစီးသည့်အတိုင်းအောင်အားထုတ်အပ်သည်ဒါလင်သည်အကျိုးကိစ္စလည်းပြီးမြောက်မှဒါလင်တင့်တဲ့ဤဆိုတဲ့စကားအတိုင်းကိစ္စပြီးမြောက်သည့်အထိစူးစမ်းအားထုတ်လှုပ်ဆောင်ဖို့လိုမှာပါပဲကျေးဇူးများကြီးတင်ပါခင်ဗျာ